အားလုံးပဲမင်္ဂလာပါခင်ဗျာချက်ပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ဖြူဖွေးနေတဲ့အသွင်းသားလက်တရားတွေကိုပေါ်လွင်နေတဲ့ဂုဏ်ရှင်ဝင့်ထည်ရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါချက်ပရိသတ်ကြီးတွေ့ရတဲ့မိုက်ဇာခန္ဓာကိုယ်လေးကိုပိုင်ဆိုင်ထားတဲ့ဆက်စီမော်တဲ့ဂုဏ်ရှင်ဝင့်ထည်ကိုသိကြမယ်လို့ထင်ပါတယ်ဆွဲမဖွဲရင်းသက်ရှုမော်စရာမိုက်ဇာပွင့်ရည်လေးတွေနဲ့ပူရိသတ်တွေရဲ့ရင်ကိုဆွဲဆောင်ညွှတ်ယူထားတဲ့အလန်းသားမော်တဲ့တိုးဆောင်လေးပဲဖြစ်ပါတယ်ခင်ဗျာသူမရဲ့မိုက်စာပုံရိပ်နဲ့အင်တာဗျူးများစွာကိုလည်းလူမှုကွန်ရက် Facebook ပေါ်တွင်အများဆုံးတင်လေးရှိတာကိုတွေ့ရပါတယ်။လက်တလုံးမှာတော့သူမရဲ့မိုက်စာအလားတရားတွေနဲ့ညှို့ယူဖန်ဆာတာတဲ့အလန်းစားပုံလေးတွေကိုဖော်ပြထားတာကိုတွေ့ရပါတယ်ခင်ဗျာ။ပုံလေးဟာကြည့်ရှုသူတွေများပြခဲ့တာဖြစ်ပြီးပုရိသတွေအများဆုံးဝန်းရံကျင်ခံနေရတာလည်းဖြစ်ပါတယ်နော်။ယခုအခါမှာတော့သူမကပုံလေးထဲမှာဆွဲဆောင်မှုရှိရှိနဲ့လှည့်ရလုံးနေပြီးပုံလေးကိုပြိဿတ်ကြီးအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။သူမရဲ့မိုက်စာခန္ဓာကိုလာခဲ့တော့မြင်းသူနိုင်ငေးလောင်ကိုညှို့ယူဖမ်းဆီးနေတာအမှန်ပဲဖြစ်ပါတယ်နော်ချစ်ပရိသတ်ကြီးလေဝင်းထည်ရဲ့မိုက်စာပုံလေးကိုကြည့်ရှုနိုင်စေရန်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်